73ရက်12လ2015ထဲမှာမြန်မာကြီးနဲ့ဆော့ရမယ်ပွဲတွေမှာဒါနှစ်ဆပွဲအနေနဲ့ကျွန်တော် Senegal body လေးရွေးချယ်ထားပါတယ်၄သင်းပေါင်းလေးထဲမှာကျွန်တော် Basset body ရွေးထားတယ်ဘီနင်ရွေးထားတယ်ဘီနင် body ခဏနေကန်တော့ဗောနော်ဘီနင်ရွေးထားတယ် Sporting Lisbon ရွေးထားတယ် Senegal ရွေးထားပါတယ် Senegal body ဗောနော်အဲ့တော့အားလုံးပေါင်းဒီနေ့ကတော့ဒါ၄သင်းပေါင်းလေး body တွေပဲတွဲထားတာဖြစ်ပါတယ်โอเคပါဆိုတော့20ရိုးမောင်းလေးကျွန်တော်Facebook မှာတင်ထားပါတယ်เนาะယူသုံးလို့ရပါတယ်အဲ့တော့နောက်ဒီကျန်တဲ့ဒီ 90% အာမခံထိုးခွက်တွေလည်းကျွန်တော်တင်ထားပေးထားပါတယ်ဆိုတော့ဒီကောင်လေးဗောနော်ဒီနေ့ပွဲထဲမှာကျွန်တော်တို့ဒါ Senegal အသင်းကိုကျွန်တော်တို့အနိုင်နဲ့ယူရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ Arsenal ကို 1x double chance နဲ့ယူရမှာဖြစ်ပါတယ်နောက်တစ်ပွဲကတော့ Nigeria total 1 individual over 0.5ဒီ3ပွဲလေးဖြစ်ပါတယ်ဒါလေးတွဲလိုက်မယ်ဆိုရင်1.48နှစ်စားဖြစ်တဲ့တသိန်းလောက်ရင်48,200ပြန်ရမယ်မောင်းလေးเนาะဒီ3သိန်းမောင်းလေးကျွန်တော်နိုင်ငံသားမောင်းလေးတွဲထားတာဖြစ်ပါတယ်ဆိုတော့ဒါကဘယ်လိုလဲဆိုတော့ဒီမြန်မာမောင်းနေဆိုရင်ကနှစ်ဆမြောက်သွားပြင်မယ်လို့ဒီမှာကကျွန်တော်ကစာနည်းနဲ့ယူထားတာဖြစ်တယ် risk ကိုအနည်းဆုံးတက်နိုင်သမျှရှောင်ထားတာဖြစ်တဲ့အတွက်ပဖို့ chance လည်းအများကြီးများပါတယ်เนาะဒါကြောင့်ဒီ20ရိုးမှာဒီနေ့အနည်းငယ်လေး risk ယူရကျွန်တော်တို့3သိန်းကိုစာများများလေးနဲ့ဒီနေ့မှာတော့တွဲပေးထားတာဖြစ်ပါတယ်เนาะโอเคပါ